ဟယ်လိုမင်္ဂလာကျွန်တော်ရဲ့ MD ပါကျွန်တော်ဒီနေ့ပြောပြသွားမယ့်အကြောင်းအရာကတော့အတန်နဲ့ပြုံးနှိမ့်ဆက်ကြံတဲ့ ကျွန်တော်ဒီလိုအတန်နဲ့နှိမ့်ဆက်တဲ့ဟာကနေရာတော်တော်များများနဲ့အချင်းခါတော်တော်များများနဲ့လူတော်တော်များများအတွက်အသုံးဝင်ပါတယ်ဥပမာအရန်ကဲပြနေတဲ့အတွဲတွေတစ်ချိန်လုံးဆရာလာတော့နေတဲ့ကောင်းကြီးကိုနေရာဝင်လာလူထိုင်နေလူတွေပြီးတော့ကိုရှင်းမှာတစ်ချိန်လုံးအသေးကွဲပြပြီးတော့ဖီးနေတဲ့လူတွေအဲ့လိုလူမျိုးတွေကိုနားနေပြီးတော့ဝေးဝေးချွတ်သွားတာအောင်လို့အဲ့တော့ဒီနေ့မှာကျွန်တော်အတန်နဲ့ဘယ်လိုနှိ
ဆိုတော့အကပလာဆိုတာကသူကအရန်ခက်ခဲပါတယ်ဟာမိုနီတန်ဂီတာတန်သရောတန်ဒရမ်တန်အကုန်လုံးပိုင်နိုင်တော့မှာဆိုလို့အကပလာဆိုတာကိုဆိုလို့ရဖြစ်ပါတယ်အကပလာနှစ်မျိုးရှိပါတယ်မျူစစ်ကအကပလာနဲ့ဟာမိုနီကပလာမျူစစ်ကအကပလာဆိုတာကတော့ Okay, number three, too much for cello. All dance around. You tell your book about a mean zone, a key mean zone, a fan, a jar, so you like a bar. Number 5, pure mummies. The mother so would dress so she ain't a town of pure jams on it and not announce on Pian so be a market by. Chandler, Lady, you a damn the daily and him nearly Pian so we will have it. One tabade a chadu rene Nin pure a tweed on a inquele yavade Gujin sabade. Okay, number 6, Thai version. She had listened to a gong long, Zilla, Billy, Damiao, Drunken Barbie, so you know, not so much. Cut came up to the Thai version of Sumo Yamami. Thai version is so good, so you know, Bins like a Lomasu, Alma, so you know, not only Taylor, so you know, Aka Dying, why so you know, for that about it? Why? ลอยสวยตัวไม้ย้ายใจนายจะคลายไม้ไปไกลได้สดังใจไงไล่ไม้ย้ายบอยไม้ไว้ไกลลอยสวยตัวไม้ลอยใจนายจะคลายไม้ส่งมาเจ้าลายไม้ลายเป็นย้ายไม้ไปจะใช้ไงไปไหลไหลใจใจไงไงก็จะไหลไงไหลไงไหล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  ဒီဗီဒီယိုလေးကိုတော့ကြရတယ်ဆိုရင်ဒီဘက်ကလိုက်ပတ်တန်လေးကိုနှိပ်ပြီးတော့ဒီဘက်ကแชร์ပတ်တန်လေးကိုနှိပ်ပြီးပါဒါတော့ကျွန်တော်တကယ်ချင်းရှင်မေးဘူးပါသူ့ရဲ့ page မကြည်လာပါလေမတိတာဖို့မကြည်တာမတိတာသူ့ရဲ့ page မကြည်တာပါလေသူ့ရဲ့အနွမ်းဆိုတဲ့တချင်ကိုနားထောင်ပြီးတော့ကျွန်တော်အနွမ်းသူ့ရဲ့ page မကြည်တာပါလေသူ့ရဲ့အနွမ်းဆိုတဲ့တချင်ကိုနားထောင်ပြီးတော့ကျွန်တော်ရဲ့ဒီပို့